စဉ်းစားဆင်ခြင်မှုတောကဆိုတာဘယ်လိုဟာမျိုးကြမှာတောကဖြစ်တာတုံးဆိုရင်ဩငါတရားတော့မှာဆိုတဲ့ငါဆိုတဲ့အတွေ့နဲ့ငါဘဝကြီးပြီးတော့မှာဘယ်လိုငါဆိုငါဘဝဆိုတဲ့အတွေ့ငါနဲ့ငါဟာလို့ဆိုတာကိုမတွေ့တော့ပဲနဲ့ဩအခုခန္ဓာ၅ပါးပဲခန္ဓာ၅ပါးကြီးဟာဒုက္ခတွေခံနေရပြီဒီခန္ဓာ၅ပါးကြီးဟာမကြခင်ချုပ်ပြောက်သွားတော့မယ်အစိရံဝတ္တယံကာယောပထဝီအဓိတ္တတိဒီခန္ဓာကိုယ်ကြီးဟာမကြခင်ပဲမြေကြီးထဲရောက်ရအောင်မယ်ဟောဒီလိုတွေးခန္ဓာပဲငါတရားမယ်လို့မတွေးဘူးเนาะတရားနဲ့ကြတော့ငါဆိုတာတခုမှမရှိပါလားသူခန္ဓာပဲရှိတာပဲမြတ်စွာဘုရားဟောထားတယ်သင်္ခါရတရားဆိုတာဖြစ်ပြီးပြတ်သွားမှာပဲအဲ့တော့ငါကထင်းနေတာငါယောဂခန်းနေရတယ်လို့ထင်တယ်ငါသားငါသမီးတွေငါပစ္စည်းတွေနဲ့ခွဲရမယ်လို့ငါထင်းနေတယ်မဟုတ်ဘူးငါဆိုတာတခုမှမရှိဘူးငါမရှိသည့်အတွက်ကြောင့်ငါဟာဆိုတာလည်းမရှိဘူးဆိုတဲ့ဒီအတွေးလေးတွေတွေးနေတာကဒါဝိပဿနာနဲ့ဆက်ဆက်တဲ့အတွေးလေးအဲ့ဒီအတွေးတွေကလည်းတောကကိုရောကြစေနိုင်ပါတယ်နော်တောကကိုရောကြစေတဲ့အတွေးတွေအဲ့ဒါလို့မဟုတ်ဘဲနဲ့ငါမှခံစားရလေခြင်းလို့ဆိုရင်တော့ကလာပြီငါမှဖြစ်ရလေခြင်းဆိုရင်တော့ကလာငါဒီတောင်ကကြော်တော့မှမဟုတ်ပါဘူးဆိုရင်လေတော့ကတွေဝင်လာပြန်ငါဆိုတဲ့အတွေ့ကိုမတွေ့ပဲနဲ့ယုံနံခန္ဓာဆိုတာဘဝတစ်ခုဆိုတာအဆုံးသတ်မှကြည့်ပဲငါလည်းမရှိဘူးငါဟာလည်းမရှိဘူးသူ့တဘာဝအတိုင်းသူဖြစ်တာဖြစ်နေတဲ့အရာပေါ်မှာငါခရုဆိုင်ဆရာမလိုဘူးငါခရုဆိုင်ရမှာကဘာလဲလို့ဆိုရင်ငါရဲ့တဏ္ဍာမှာရှိတဲ့တတိတရားတွေဝီရိယတရားတွေပညာတရားတွေထက်တန်အောင်ခရုဆိုင်ရမှာလို့ဒီလိုအတွေးမျိုးနဲ့တွေးလို့ရှိရင်လေဒါဓမ္မကိုပေါ်ပြုတ်တယ်လို့ဒီလိုဆိုရတာအဲ့ဒါလို့မဟုတ်ဘူးဆိုလို့ရှိရင်တော့ခုနကအင်တာမကြောက်เสียကောင်းတဲ့အခြေအနေမျိုးတွေနဲ့ကြုံရတတ်တယ်တခါတရံဘဝဆိုတာအင်တာမကြောက်เสียကောင်းတတိကောင်းကောင်းနဲ့အေးအေးချမ်းချမ်းနဲ့တည်သွားတဲ့ပုံကူမျိုးတွေမရှိဘူးလားရှိတယ်။ဟုတ်။တရားလေးနှလုံးသွင်းပြီးတော့အေးအေးချမ်းချမ်းနဲ့တည်သွားတဲ့ပုံကူတွေလည်းရှိတယ်။သို့တော့တခါတရံကြလို့ရှင်တတိတွေလက်လွတ်ဖြစ်ပြီးတော့တည်သွားတဲ့ပုံကူတွေရှိတယ်။စကိုင်းတောင်ရိုးမှာဆိုလို့ရှင်ဆရာတော်တစ်ပါးနှစ်နှစ်နေပါအဆိုင်မှဖြစ်ပြီးတော့ဘာမှကိုမသိတော့တဲ့အနေထား။ဒီလိုဖြစ်ပြီးတော့မှနောက်ဆုံးဘဝတစ်ခုဆုံးသတ်သွားတယ်။ဘဝဆိုတာဘယ်လိုမှပြောလို့မရ။ကြောက်เสียအမတန်ကောင်းတယ်။အဲ့ဒီဆရာတော်ဆိုတာနိုင်ငံကျော်ဓမ္မဂတိကပဲ။နော်။မြန်မာနိုင်ငံအနှံ့လဲ့ပြီးတော့တရားဓမ္မတွေဟောပြောလာတယ်ပေါ့။နောက်ဆုံးနှစ်နှစ်ကျော်ကျော်ဘာမှကိုမသိတော့တဲ့အနေအထားမျိုးဖြစ်ပြီးတော့သွားတယ်။